ကျွန်တော်တို့ရဲ့ရှာနေကိုကျေးချူးအပ်နေကြတဲ့ပြည်သမ्या ရခိုင်ရအတုံးချရမြခိုင်ရတယ်အေကရိုင်ရအတုံးချရမြခိုင်ရတယ်ဥကရင်ပြင်းတဲ့ခရင်တွေရုံးချရမြခိုင်ရတယ်ဒါပီဒီအက်ဒီပီဒီအက်ဒီရဲ့ဘဝကတော့တေဘေးုံမဲ့တက်တက်ပါပဲဒါကတော့ဥစဉ်ကြားဖြတ်ပြောတဲ့စကားเนาะပီဒီအက်အများစုကဗမာတွေပဲဗမာအများစုများတယ်ရခိုင်ဆိုတော့ခင်ဗျားတို့သကပုံးတော်ရှိတဲ့ဟုတ်လားရခိုင်နဲ့မွေပဲရခိုင်ရခိုင်ဆိုတာတည့်တယ်ပဲရခိုင်ကတော့သူ့နေရာသူ့ဥမာရစရာလ
PDF เนาะလောက်ไก่มาบา PDF มาไม่ရှိဘူးกูกันนี่ดามาบา PDF มาไม่ရှိဘူးလောက်ไก่กูกันอูดูไปပြောออกมาเว้ยเนาะบาลุบ่ท้าอูบะมาဖြစ်เนี่ยด้วยจอมท้าอูมึนโนงารุอะต้องช่าออกมาบาลุไปเหมือนจะบามาลุไม่ไปอูท้าดาเนาะဒါဥစဉ်တို့ဒါနဲ့ပတ်သက်ပြီးမမမမရက်တည်ခဲ့တယ်ဗောဥစဉ်တို့ဒီနာသက်ကအစိုးရနဲ့ပတ်သက်ပြီးမှာတခုတည်းတော့အရာကဥစဉ်တို့ကတိုင်းနာစီလုံးညွန်တိုင်းနာမမဆန်နဲ့ဖွဲ့စည်းတဲ့တပ်တော်ကြီးကဥစဉ်တို့မရှိမဖြစ်တိုင်းပြည်နဲ့ဘာသာတော့ဒါကြောင့်မလို့ဥစဉ်တို့ကတက်ကိုပရနာမထားဘဲနဲ့ဒါရန်ကုန်မြို့ချေရန်မန္တလေးမြို့ချေရန်ကဥစဉ်တို့အဖွဲ့အကုန်လုံးအောင်လောက်ထောက်ခံခဲ့တာဆိုတော့လေအလုံးတော်ဝင်ရှိနာသက်ကတော်ဝင်ရှိပုဂ္ဂိုလ်လူကြီးမြတ်များအတိဆုံးလို့ပဲဥစဉ်တို့ကထင်ပါတယ်ဒီတိုင်းပဲဒီပြည်ပမီဒီယာတကကြော်ဆိုးဆိုတာလေဒီတိုင်းပဲဦးစင်းတို့ရဲ့အတိုင်းပြည်အတွက်မှာဒါပါဆက်စပီကအရန်လိုအပ်တယ်။သူကသူပြောတာတွေကမမှန်ဘူးလားဆိုတော့လေမှန်တယ်။ဘာပြောတင်မှုလားဆိုတော့အစားပေါက်ကိုပိတ်တာဟုတ်ဗျာ။နော်ပါဆက်စားပေါက်တွေပိတ်တယ်အမှန်တကယ်မမှန်ဘူးဆိုတော့မှန်တယ်။နော်ဒါမှလူဆိုတာမှန်နိုင်လဲမကောင်းဘူးဒါ။အဲ့ဒါနဲ့ပတ်သက်ပြီးမှာဒါကြော်ဆိုးဒါကကြော်ဆိုးဆိုတာလေမြို့ချင်ရတဲ့ဘကမတည်ဘူးစိတ်မစားဒါနဲ့ဒီလိုလေးအမှန်တရားပြောရတူဆိုတော့တည်တယ်။တခါကြော်ဆိုးဒီအမျိုးသားရေးလမ်းတယ်အမျိုးသားရေးသမားလည်းမဟုတ်တလို့ဒုတိယတရင်သမားဒုတိယတရင်ကိုအားလုံးကဂျီလူအားလုံးကလည်းညစ်တတ်တယ်တပ်ပြော်အတိုင်းဝိုင်းကလည်းညစ်တတ်တယ်ဦးစင်းတို့အမျိုးသားရေးသမားတွေကလည်းဒုတိယရဲရဲဝုံဝုံတတ်တည်ရှိရှိနဲ့ပြောရတဲ့ကြောင့်ဒုတိယဘောမှာတော့ဘောမှာပဲဒါပဲနဲ့ဒုတိယအမှန်တရားကိုချပြတတ်တည်ကိုဦးစင်းတို့ကလေးစားတယ်ဒါပဲဦးစင်းတို့အဲလေးစားတော့ကြောင့်ဖက်ဖက်ကနေမှပြောကြတယ်ဒီချိန်မှာဒီကာလကြီးမှာဒီလိုလုပ်လိုက်လို့ရှိရင်လနာကဆိုရပဲကိုဝိုင်းရမယ်ဗဇက်စပီကာအားမရှိတော့ဖြစ်သွားပဲဟိုဘက်ရတဲ့ကွက်ဒီအားကောင်းနေဆိုတာပါဇက်စပီကာတွေကအရန်ကောင်းတာမဟုတ်တာဥပမာဆိုကြပါစို့အားတဲ့ဘုကျော်ဆုပ်ဝင်မော်လမြိုင်သွားတယ်တဲ့ဒုကျော်ကြီးမော်လမြိုင်ပြောတယ်ဘုဒုံးနဲ့ထိခမ်းတယ်တဲ့အဲအဲ့ဒါကြီးဒုတော်နဲ့ကျမ်းမကြီးကမကောင်းဘူးလို့ထိခမ်းမှကြောဝါရရဲ့ဖက်နာဟိုဘက်ရကွက်စပီကာကောင်းတော့အားလူတွေကဒီဘက်ကမှဒါလည်းစိတ်ဓာတ်ပိုင်းဆိုင်ရာစစ်စင်ရေးပဲနော်တကယ်တော့ဘုကျော်ဆုပ်ကဒုံးလည်းမထိရလို့ဘာမှလည်းမဖြစ်လို့ဘာမှသူ့ဟာသူအလုံးလုံးနေတယ်နော်သူ့ဟာကိုတိုက်ပြင်းနဲ့ဗာရာသာရဏအတွက်ကိုသူ့ဟာကိုအနေမနာညာမနာနဲ့အလုံးလုံးနေတယ်နော်ဒါနဲ့ဘုရားဗဇတ်စရိကာရဲ့ဝါရဖြန်နာကြီးကောင်းတော့ဦးစင်းတို့စီမှာဒီလိုအမှန်တရားတွေမဟုတ်ပါဘူးဒါတွေကလွဲနေပါဆိုဗဇတ်စရိကာဖြန့်တဲ့သူကမရှိတလားဘုရားကခိတိတို့မီဒီယာတို့ဖာကြရမြတ်ကို sorry နော်ရိုင်းတယ်လို့တော့မတင်တော့ခါကြတော့ထိတိမိပြောမှာကြရမြတ်ကိုပြည်သူကိုဂျင်းထဲရမြတ်ဖာကြရမြတ်လိန်နေမြတ်ညာရမြတ်တွေကိုဒီဘက်ကတချို့ဦးစင်းတို့ဦးစင်းတို့ဘက်ကဒီချွာတော့ယုံရတယ်ဘုရားကယုံတော့အထူးစားမဟုတ်တော့နော်ဝိုင်းဖြန်တော့တခါဆေးရပိုင်းကထိုးနေချက်ပဲအဲ့ဒါနဲ့ပတ်သက်ပြီးမှာဗျာကနော်တော်ကြီးဥပညာဝန်တော်ကဒါနဲ့ကိုကျော်ဆုံးနဲ့ပတ်သက်ပြီးမှာအကုန်လုံးဆန်းစားဖော်ဟွာပေါ့နော်ဒါပုံမှန်16လား18လားညည်တယ်ဟွာနဲ့ဆိုရင်ဟုတ်လားအဲအဲ့ဒါနဲ့ပတ်သက်ပြီးဟွာပေါ့နော်ဒါလူမိုင်ငှားတယ်လို့ပဲပြောရမှာတကယ်ဆိုလို့ရှိရင်ပြည်တဲကြီးကတခါတည်းခမျောမကျင်းတတ်လို့ရှိရင်တရားဆွဲလိုက်လေပုံမှန်ဆိုညင်းရှုစီမတင်တဲ့ကြောတရားဆွဲတယ်တန်ခါနာကြီးကိုပါစရာမလိုဦးစင်းတို့တွေဖန်ခံတော့ဦးစင်းတို့တွေဟိုကတော့သာသူကြီးမှာဖန်ခံတော့ဖန်ပြီးမှာတန်ခါနာကဆိုတော့ရောက်ချလာတာနော်တန်ခါနာရောက်ဆောဘကိုပြောရရင်တော့ဒီငယ်ဟန်းပြိုရင်တန်ခါနာကနဲ့ရတိုက်ပြတယ်လို့ပဲဦးစေရတော့တုံ့တက်မိတယ်။နော်ခေါင်းကြီးတွေလည်းမခေါ်ချင်ဘူးတိတယ်ဒီချိန်မှာ။ဘာဖြစ်လို့မခေါ်ချင်တော့ခေါင်းကြီးတွေတန်ခါနာကဆရာတော်ဘုရားကြီးတွေလည်းဟုတ်လားဦးစင်းတို့ယဟန်တန်ခါတော်တွေအတက်ခံရတယ်။ယဟန်တန်ခါတော်တွေအတက်ခံရတယ်ခေါင်းကြီးယဟန်တန်ခါတော်တွေရဲ့ဆက်ဆက်အတက်ခံလေလိတက်ခံတက်တက်ခံရတယ်စွန်းစားရင်းနဲ့တက်ခံရတယ်အဖိုးကြီးတွေနေစင်နဲ့များဖန်ခံရတယ်ဟာခုဆိုလို့ရှိရင်ဝင်ပြေနေဘက်မှာဆိုလို့ရှိရင်ဒုတန်ခါနာကဥက္ကရာဆရာတော်ဘုရားကိုပီဒီအကျန်းဖက်တီးကနေမှဖမ်းသွားတယ်ဘယ်ဘယ်ဘုန်းကြီးမှစာမထုတ်ရဘူးဘယ်တန်နာရေးဝင်ကြီးမှစာမထုတ်ရဘူးဘယ်တန်ခါနိုင်ကမှလည်းစာမထုတ်ရဘူးမင်းတို့အဲ့လိုမလုပ်ပါနဲ့ဘုန်းကြီးရဟန်းတန်ခါတော်တွေမတတ်ပါနဲ့ပေါ့ဘုရားတို့ကိုတော်မျိုးတတ်သွားတော့တမျိုးပေါ့ဗျာဟုတ်လားအဲအဲ့ဒါနဲ့ပဲတော်တော်ကြီးဥပညာတော်တို့ခေါ်တော့ပေါ့ဗျာဆုံးမှာပေါ့နော်လက်မှတ်ထိုးခိုင်းနောက်ကလက်မှတ်မထိုးဘူး
lắc khăn này mà thua là lấy mà thua là lắc khăn này, cú gì là cháu mới chịu, hả là, mà trên này thằng sao bố, hả là, ở cái đi xe đi đang ở đâu đấy lắc khăn này, giờ em rồi lắc khăn này, nông nhà có gì đấy, sa thâu bị mà đã vừa rồi mới thâu già liền nhá, hả là xe rồi gì là, xe rồi gì là giờ nó nói gì còn này, bé suy ra đây xe rồi gì là xe suy ra đây khai nào về lâu nay rồi, u gì là đông đàn bị đấy, cố gắng suy ra trên này mà lâu vào thế này nó, ở là phong yên chi chi, thì này, ta đây mình này thì ta này mì bạc đó là hiện đại bây giờ là ưu tiên là đông đảm bây giờ nó ở đây cái lúc này phải làm gì chứ mà phải phải cái này ưu tiên nó điện này là nhà này pin này chứ mà ở đây phá này ô sinh hoạt ô na bông này mới lâu bị mà bông gì mới chơi vào này là ưu tiên là biểu diễn này nhá nó ưu tiên là biểu diễn này ba mươi hộ đấy nhà này thế là ưu tiên nó đánh mi này vào này mấy đang xí này này mà mày nhất đi cái này đang ngả rồi thì cô phá hoặc là đã đang ngăn này cái ông thầy mà nó sẽ rồi giờ ông này phá cái này vậy nó ta đi mi này phá cái vậy nó ta đi mi này thì hiện tại bây giờ bộ này mới được lâu chưa này luôn vậy mình đây khai nhận mình trên này cũng nhớ được cô học cô phá má luôn biểu diễn mà cái đó nó ta nói với ubi nhau mà đây đã đi rồi lấy ra vào đây lấy mà thua cái mà thua là con này mà thua gì à cháu mới chịu nó lấy mà khăn quần lấy mà cái đi rồi mà thua là con này bảo biết lâu sao mà mâu thả nó là cái số nhà chịu đóng số là đi mình đây khai nhận đi đã mà mâu thả ra chịu ở biết lâu lâu miêu đi à, u đa chứ, mà này à, đóng số đấy, à, u đa biết mà mâu thả, khi xem mà này, u xin u đa đi, u đi vào lúc cái này, hiểu là, đa đi u đa, u xin à, biểu hiện luôn nó, nhưng mà miêu chi nhận được mà gặp phải, mà này miêu chi nhận được mà gặp phải, còn là u xin u nhận được mà gặp phải số đó cả, nếu u đó là ý số đấy, đang ở rồi này, xem lại lúc gì, ta sẽ gặp biểu hiện mà ta nào là vậy, sao bao nhiêu đó, tại mình này, lưu bao nhiêu đó là được, sao bao nhiêu đó, chỗ đâu phải à, đa đấy số đó, alo, ví dụ như alo của biểu hiện mà này, cái alo đó bao nhiêu